ရှိသောဘုရားသခင်ကျေးဇူးတော်ချီးမွမ်းပါれလို့အားလုံးမင်္ဂလာပါခမရဒီနေ့တော့ကျွန်တော်အင်္ဂလိပ်ခေတ်စဉ်လေးတွေရှိနေတဲ့အတွက်နှုတ်ကပတ်တော်ကိုပြင်ဆင်ဖို့အချိန်သိပ်မရတာနဲ့เนาะတခါလေးပဲဗီဒီယိုလေးရိုက်ပြီးတော့မှတင်မှာဖြစ်ပါတယ်ဆိုတော့နည်းနည်းတော့ရှင်းမှာဖြစ်တယ်ဒါပေမဲ့သိခံပြီးတော့မှနားထောင်ပြီးပါသင်တို့ဘုရားသခင်ပြောတဲ့စကားကိုသင်တို့ကြာမှာဖြစ်ပါတယ်လို့အားလုံးတွေ့ကောင်းချီးဖြစ်လိမ့်မယ်လို့မျှော်လင့်ပါတယ်ကျွန်တော်နေတဲ့ကောင်းစဉ်လေးကိုဗာပေးချင်တယ်ဆိုတော့တင့်ကိုကျွေးမွေးတော်မူသောဖခင်ဆိုတဲ့ကောင်းစဉ်လေးနဲ့နော်ပေးချင်ပါတယ်လို့ရှင်မသက်ခရဝဉ္ဇာအခန်း6စာပိုက်26မှာဗာတွေ့ရတယ်လဲဆိုရင်မိုးကောင်းကင်၌ကျင်လည်သောညှင့်များကိုကြည့်ရှုစင်ကြင်ကြလော့ထိုငှက်တို့သည်မျိုးစေ့ကိုမဆိုင်မကျဲစဘာကိုမရိပ်ကြည်၌မစုမသွင်းသို့တော်လည်းကောင်းကင်ပုံ၌ရှိတော်မူသောတင်တို့အဘသည်သူတို့ကိုကြွေးမွေးတော်မူ၏ထိုငှက်တို့ထက်တင်တို့သည်အလွန်မြတ်သည်မဟုတ်လော့အဘယ်သူသည်စိုးရင်ချင်းအားဖြင့်မိမိအတ္တကိုတတောင်ခန့်မြတ်တိုးပွားစေနိုင်သနည်းပြောရတွေ့ရဒီမှာစာငက်တောင်မှပဲနော်စာငက်တောင်မှပဲဖယားသခင်ကျေးဇူးတော်လဲချင်းမချင်းမရကောင်းမှမသိပါဘူးကျေးဇူးတင်ရကောင်းမှလည်းမသိပါဘူးဒါပေမဲ့တဲ့ဖယားသခင်ကအငတ်မထားဘူးကျွေးမွေးထားတယ်လို့ပြောတာတွေ့ရတယ်သူရဲ့ကြမ်းပြိုင်တွေကိုကြည့်မယ်ဆိုရင်တော့စာငက်တကောင်တေးတာတောင်မှဖယားသခင်ကအခွင့်ပေးလို့သာတေးရတယ်ပြောချင်တာဖယားသခင်သူ့ကိုဆွင့်မှသူတေးရတယ်အဲ့တော့စာငက်တွေအခုမတည်ပဲနဲ့သူတို့အသက်ရှင်နေတာဟာတဲ့ဖခင်ကကြွေးမွေးထားတာဖြစ်တယ်လို့ပြောတာတွေ့ရတယ်သူတို့ကစဘာလည်းမဆိုင်ဘူးဗာစီးပွားမှလည်းပတ်စံလည်းမရှာဘူးအစာကိုလည်းနောက်နေ့အတွက်ညနေအတွက်ဆိုပြီးတော့မှကြိုတင်ပြီးတော့မှပြင်ဆင်ပြီးတော့မှစုသိမ်းခြင်းလည်းမရှိပါဘူးဒါပေမဲ့သူတို့အစာစားဖို့လိုအပ်တိုင်းမှာသူတို့စားရဖို့အတွက်ဖခင်သခင်ကကျွေးမွေးထားတယ်ပြင်ဆင်ပေးထားတယ်လို့ပြောရတွေ့ရတယ်ကျွန်တော်ပြီးခဲ့တဲ့စနေတနင်္ဂနွေမှာမြို့တစ်မြို့မှာအညာဒေသမြို့တစ်မြို့မှာအေဝံဂေလိသင်တန်းလွတ်တော့အဲ့ဒီမှာကျွန်တော်တို့နော်ခရစ်ယာန်မဟုတ်တဲ့ညီကိုဘာသာဝင်များလာပြီးနားထောင်ကြတယ်ဆိုတော့သူတို့ကျွန်တော်အားပေးတယ်ခမရတော်ကနော်ဒီနေ့ခမရတော်မသိတဲ့ဖခင်ဖြစ်တဲ့ထာဝရဘုရားကြောင့်ကျွန်တော်ပြောတဲ့ခါမှာเนาะခင်ဗျားတို့သိချာနားထောင်စစ်ခြင်း ਨੇ အဲ့ဒီဘုရားသခင်ကလူကိုမပြောနဲ့တရိษံကိုတောင်မှเนาะတရိษံထဲမှာတောင်မှပဲကို့အတွက်ကိုစားဖို့အတွက်ဟာလာနေဖို့ညစာစသဖြင့်ကြိုတင်ပြီးပြင်ဆင်ပြီးတော့မှမရှာဖွေတတ်တဲ့မဆုဆောင်တတ်တဲ့တရိษံဖြစ်တဲ့ငါကိုတောင်မှပဲကြွေးမွေးတယ်ဒီနေ့ခမရတို့ရဲ့ဝင်ငွေကိုပြန်ကြည့်ပါလို့ကျွန်တော်ပြောတယ်เนาะဒီနေ့ကုံစင်းနှုံးနဲ့ခမရတို့နေ့စဉ်ရတဲ့ပတ်စံတလကိုဝင်ငွေဘယ်လောက်ရှိတယ်လဲခမရမိသားစုကတလကိုဘယ်လောက်သုံးတယ်လဲပြန်တွက်ကြည့်ပါလို့ကျွန်တော်ပြောတယ်သူတို့ပြန်တွက်ကြည့်ပါလို့ခမရတို့ဝင်ငွေထက်ထွက်ငွေသုံးငွေဟာပုံများပါလိမ့်မယ်အဲ့တော့အဲ့ဒါဆိုဘယ်ရရသလဲပြန်ကြည့်တဲ့ခါမှာကိုရှာလို့မဟုတ်ပါဘူးကိုစူးစမ်းနိုင်လို့မဟုတ်ပါဘူးနီးမျိုးစုံနဲ့စားနေရတာဖြစ်တယ်ကျွန်တော်ပြောပြတော့နော်တို့တွေအားလုံးစင်ချင်မိကြပါတယ်ဒါကြောင့်ဘယ်လူသားမဆိုနော်တရိษံကိုတောင်မှပြစ်မထားတယ်တရိษံမပြောနဲ့တော်နေပန်းပင်ကိုတောင်မှဘုရားသခင်ကပြစ်မထားဘူးတောင်းနှင်းပန်းပင်မနဲ့ပြန်အသက်ရှင်တဲ့ဒီနေ့အသက်ရှင်တဲ့မနဲ့ပြန်မမြည်တဲ့လောင်ပြီးပျက်စီးနိုင်တဲ့အပင်ကိုတောင်းမှဘုရားသခင်ကပြစ်မထားဘူးတဲ့စာပေ28ကိုကျွန်တော်ဖတ်ခြင်းနဲ့ခုနနော်မဿဲခန်း6စာပေ28အဝတ်ဖို့အဘဲကြောင့်ဆိုရင်တနည်းတောင်းနှင်းပန်းပင်တို့သည်အဘဲတုတ်သောအားဖြင့်ကြီးပွားသည်ကိုဆင်ခြင်အောင်မိကြလောထိုပြင်တို့သည်အလုတ်လဲမလုတ်ခြေဖြစ်စီခြင်းက
မညင်မဝင်တော်တော်လဲဘုံကြည်တော်ရှောင်းမုံမြင့်ကြီးအဝတ်ဒီထိုးအပင်တပင်မြိုက်အဝတ်ကိုမမြူငါဆို၏ကြည့်ပါဖျားသခင်ကသူဖန်ဆင်းထားတဲ့တော်နေပင်တောင်မှပဲသူကအသက်ရှင်ရက်တည်နေအောင်ဂရုစိုက်ပေးထားတယ်အဝတ်နဲ့ခြုံပေးထားတယ်အစာကျွေးထားတယ်ဒါလိုပြောချင်တာနမောရေနော်ဖယားကသူ့ကိုမကြည့်တဲ့နေ့တော့မလုံခြုံဘူးသူကအမိထက်ရောက်သွားမှာပဲနေပူပြီးတော့လောင်ပြီးတည်သွားမှာပဲဒီနေ့ဒီလိုဘာမှတာမောမရှိဘူးထင်ရတယ်မြစ်ပင်နေပန်းပင်နေအသက်ပင်နေများစွာဘာဖြစ်လို့သူတို့အသက်ရှင်နိုင်တာလဲလို့ပြောရင်ဖယားသခင်ကဂရုတစိုက်နဲ့ကြည့်ရှုထားတယ်ပြောချင်တာဖြစ်တယ်အဲ့တော့ဆာငက်ဘာမှညံမရှိတဲ့ကျူပိဘာမှမစင်းစားတဲ့ဆာငက်တောင်မှဖယားသခင်ပြစ်မထားတဲ့အတွက်စားနေရတယ်ဒီလိုတောနှင်းပင်လို့ဘာမှတောင်မှမရှိတဲ့အပင်တောင်မှဖယားသခင်ကြည့်ရှုထားတယ်ဆိုရင်ဒီနေ့ကိုယ့်ကိုယ်လည်းပြန်ကြည့်ဖို့ဖြစ်တယ်ကျွန်တော်ဝင်ငွေကျွန်တော်ကြည့်တဲ့အခါမှာကျွန်တော်သုံးတာထက်အများကြီးနည်းပါတယ်အများကြီးနည်းတယ်ဒါပေမဲ့ကျွန်တော်ဒီနေ့ချင်းအသက်ရှင်နေတယ်ဟိုတလားဆိုရင်ကျွန်တော်ပြီးခဲ့တဲ့လပေါ့9လပိုင်းကကျွန်တော်ပထမပတ်ပဲရှိသေးတယ်လက်ထက်မှာပတ်စံ3,000ပဲကျန်တော့တယ်ကျွန်တော်မျိုးသမီးကျွန်တော်ပြောပြဟာမိမရေဒီတစ်ခါတော့တော်ထူးဆန်းတယ်ဟာလို့လကုံနာမတပတ်တော်မပြည့်သေးဘူးလက်ထက်မှာ3,000ပဲကျန်တော့တယ်လို့ဒါပေမဲ့ဘုရားသခင်ငါတို့ကြွေးမယ်လို့ပြောဒီနေ့ရှင်မတည်သေးဘူးအဲ့3,000နဲ့ဘယ်လိုစားလဲတစ်လလုံးဘုရားသခင်ကပဲတောင်းဝန်ယူသွားတာဖြစ်ပါတယ်ဒီတိုင်းမှာပဲဒီနေ့မြန်မာနိုင်ငံသူနိုင်ငံသားတွေနော်ကျွန်တော်တို့တွားတယ်အညာဒေသတွေမှာသူတို့ရှာလို့ရတာနဲ့သူတို့စားတာနဲ့ဘာမှမဆိုင်ပါဘူးကိုလို့မှကိုစားရတယ်ဆိုတဲ့တရားအရသာဆိုရင်တော့တေးရကြပြီဘသူမှအသက်ရှင်တဲ့လူဟာနည်းနည်းလေးပဲကြာမှာဖြစ်ပါတယ်ဒါကြောင့်ဘယ်လူမျိုးမဆိုဘယ်ဘာသာမဆိုဘယ်ဒေသမှာပဲရှိရှိလူဆိုးပြလူကောင်းဖြစ်ဖြစ်ဘုရားသခင်ကသူ့ကိုတိတိမတိတိကြွေးမွေးထားတယ်ဆိုတာကိုကျွန်တော်တွေ့ရမှာဖြစ်တယ်ဒါကြောင့်ဒီနေ့ကျွန်တော်တို့ဘုရားကိုယုံကြည်တဲ့ကျွန်တော်တို့ဟာဘုရားသခင်ကမကြွေးမွေးစရာအကြောင်းမရှိဘူးတောင်းဝန်မယူစရာအကြောင်းမရှိဘူးကျွန်တော်တို့ကအတိတ်ကလည်းတောင်းဝန်ယူခဲ့အခုလည်းတောင်းဝန်ယူနေတယ်ရှောင်ရှောင်နေတယ်နောင်လည်းတောင်းဝန်ယူมาဖြစ်တယ်ဒါကိုကျွန်တော်စိတ်ချစိတ်ချင်တယ်စိတ်ချဖို့ဖြစ်တယ်ဒီနေ့ကဘာကြီးကနောက်ဆုံးသောကာလဖြစ်တဲ့အတွက်အားလုံးသိတဲ့အတိုင်းပဲကျမ်းစာလည်းအလွန်ပြည့်စုံနေပြီဖြစ်တယ်ဒါနောက်ဆုံးသောကာလဖြစ်တဲ့အတွက်ကဘာကြီးကတဖြည်းဖြည်းနဲ့နော်အိုမင်းမဆုံးဖြစ်ပြီးတော့မှပျက်စီးနေပြီဖြစ်တယ်ကျွန်တော်မြန်မာနိုင်ငံလဲတပြေးပြေးနဲ့ပြက်နေပြီအားလုံးသိတဲ့အတိုင်းပဲဖြစ်တယ်။ဟောကုံစင်းနှုံးတွေကလည်းခေါင်ခိုက်လို့။အော်ကုံစင်းနှုံးမကြီးတော့ကလည်းဝင်ငွေကနဲပါတယ်။သုံးတာကပုံများတယ်။စားတာပုံများတယ်။ကုံစင်းနှုံးကြီးရင်လည်းဒီတိုင်းပဲဖြစ်မှာပါပဲ။တော်သူဘလောက်ပဲကြီးကြီးဘုရားသခင်ကကြွေးမွေးအိုးမှာပါ။စာငက်တွေကိုတော့မပြစ်တဲ့ဒီမြက်ပင်တမိုးမရှိတဲ့မြက်ပင်ကိုတော့မပြစ်ပဲနဲ့ကြည့်ရှုပေးတဲ့ရှောင်ရှောက်တဲ့ကျွေးမွေးတဲ့ဘုရားသခင်ကတင်းနဲ့ကျွန်ုပ်ကိုကြည့်ရှုရှောင်ရှောက်မှာတေးချပါတယ်ပေါ့နော်တေးချပါတယ်ဒါကြောင့်ဘုရားသခင်ကိုစိတ်ချစိတ်ချင်တယ်ပေါ့အဲ့တော့ကျွန်တော်တို့အနေနဲ့လုပ်စရာလေးကဘာရှိသလဲဆိုရင်ကျွန်တော်နော်ဒီမှာသုတ်တန်ချမ်းအခန်း1ဒါလေးနဲ့ကျွန်တော်ပြောပြီးတော့မှနေကုန်းချုပ်မယ်ဒီနေ့တော့ကျွန်တော်နော်တေးချလဲပြင်ဆင်ဖို့အချိန်မရတာဖြစ်တဲ့အတွက်လက်တန်းပဲနော်ပြောပြီးတော့မှဝင်ငါပေးတာခွာပေးတာဖြစ်ပါတယ်ပေါ့နော်တောတန်ချန်အခန်း1စာပိုက်33မှာငါစကားကိုနားထောင်တော်သူမူကလုံခြုံစွာနေ၍ဘေးကိုမကြောက်ဘဲညင်ဝှက်လိမ့်မည်လို့ပြောတာတွေ့ရတယ်ဒါကြောင့်ဒီလိုကာလမှာကျွန်တော်တို့နော်သိစဉ်းစားဖို့မလိုပါဘူးဖယားသခင်ရဲ့စကားကိုသာနားထောင်ပါနားထောင်ပါအဲ့ဒါဆိုရင်တော့တဲ့နော်နားမထောင်ရင်လည်းဖះရတော်ဝင်ယူတာပါပဲပေါ့ဒါပေမဲ့ဘာကွာသွားမလဲတဲ့နော်ဘေးကိုမကြောက်ဘဲငြိမ်ဝှက်လိမ့်မယ်အဲ့တော့ဖះသခင်ရဲ့စကားကိုနားထောင်တော်သူကတော့ဘေးကိုမကြောက်ဘူးခင်ဗျငြိမ်ဝှက်နေမှာဖြစ်တယ်ဒါကြောင့်ဒီနေ့ဖះသခင်ရဲ့စကားကိုဒီကာလမှာကျန်တဲ့စကားကိုနားမထောင်ပါနဲ့ကြားနေရတဲ့မြင်နေရတာများစွာရှိပါတယ်စကားတွေအဲ့ဒါအရာတွေထက်
ကျွန်တော်ကယုတ်ဆိုင်ပြီးနားထောင်ဖို့ကဘုရားသခင်စကားတော်ဖြစ်တယ်အဲ့စကားတော်ကိုနားထောင်ပြီးနားထောင်နေဆိုတော့ဒီနေရာမှာတော့နာခံလက်လျှောက်တာပေါ့နာခံလက်လျှောက်ပါအဲ့ဒါဆိုရင်တော့ဘလောက်ပဲအန္တရာယ်ရှိပါစေဘေးကိုမကြောက်ဘူးမကြောက်ရုံလားတဲ့မဟုတ်ဘူးငြိမ်ဝတ်မယ်တဲ့ဟောငါစကားကိုနားထောင်တော့သူမူကလုံခြုံစွာနေ၍လုံခြုံစွာနေ၍ဆိုတာကတော့ဘေးတွေမရှိတာမဟုတ်ဘူးဘေးရှိတယ်အန္တရာယ်ရှိတယ်ကုံစင်းလို့ချင်းမယ်စစ်ပွဲတွေဟောအမျိုးမျိုးသောဘေးတွေရှိမယ်ဒါပေမဲ့မကြောက်ဘူးတဲ့ငြိမ်ဝတ်မယ်ပြောတာတွေ့ရတယ်ဒါကြောင့်ဒီကာလမှာစကားလက်ဆောင်အားပေးချင်တာကနော်နားလဲဒီဖြစ်စေနားမလဲဒီဖြစ်စေဒီနေ့ဘုရားသခင်စကားဖြစ်တော့ကြောင့်နားထောင်ပါဒါဆိုရင်တင့်ကိုလုံခြုံမှုပေးမှာတေချာတယ်တော်နေပန်းပြေကိုဘုရားသခင်စွန့်ရင်ဒီအပင်ကသူ့ချောက်သွားမယ်မီးလောင်သွားမယ်ဆံငှက်ကိုဘုရားသခင်စွန့်ရင်နဲ့ဒီဆံငှက်ကအသက်မရှင်တော့တေမှာဖြစ်ပါတယ်ဒါပေမဲ့ဒီနေ့တင့်ကိုလုံခြုံမှုပေးဖို့ကတော့ဘုရားသခင်စကားတော့ဖြစ်တယ်ဘုရားသခင်စကားတော့ကိုသာနားထောင်နေလိုက်ပါဘယ်လိုချင်နေတဲ့အတွက်တင်ဖို့ဟာလုံခြုံနေမယ်လို့ခွန်အားပေးနေတဲ့ညီကုန်းချုပ်ပါတယ်အားလုံးကိုဘုရားသခင်ကောင်းချီးပေးပါစေအာမင်